အနည်းငယ်တွင်နေမွေးသူအားလုံးမင်္ဂလာပါ။2021ခုနှစ်မတ်လ25ရက်နေ့ကနေ21ရက်နေ့အတွင်းဟာအတိုက်ခံရန်နေနဲ့ရှင်ပြီးမှလူရှိရပြေဆုံးမယ်။အလွယ်ရာချင်းဖြစ်ခြင်းမရှိဘူး။ဝေဝင်ပြန်ထွက်မမြဲစိတ်ပင်ပန်လူပင်ပန်ဖြစ်တတ်တယ်။မူလစီစဉ်တာတွေနဲ့လက်တွေ့ဆောင်ရွက်ရတာ လွဲချော်နေလိမ့်မယ်။ကတိပြတ်တဲ့သူတွေနဲ့လဲတွေ့တတ်တာပေါ့။15ရက်နေ့ရန်တိုက်ခတ်နေတဲ့ရှင်ပြီးလုံးရမယ်။စိတ်ပင်ပန်မယ်။ခေါင်းစည်းခေါင်းလျှော်ပြဖို့ကောင်းတဲ့နေ့တစ်ခုဖြစ်တယ်။16ရက်နေ့မှာအရာရာဆင်းပြေမယ်။မတော်တဆတိခိုက်မှန်နေလို့ဂယုဆိုင်ရလိမ့်မယ်။အရှေ့မြောက်ရက်ကိုဒီသွားစရာနေရှိတတ်တယ်။မနေ့၄နိုင်ွယ်နဲ့၆နိုင်တွင်အသွားလာဂယုဆိုင်ရမယ်။ 19ရက်နေ့ရတော့ထူးခြားစွာကောင်းသောကံပေါ်ပေါက်တဲ့ရပိုင်ခွင့်နေပြန်ရမယ်။ကြံ့ကြာနေတဲ့ကိစ္စလေးတွေအဆင်ပြေမယ်။ကောင်းစည်းကောင်းလျှော်ပြုလို့ကောင်းတယ်။16ရက်နေ့ကတော့ထူးထူးခြားခြားကောင်းတဲ့ရက်အတိုက်ခံအလုံးကိုကြော်လွှားပြီးလိုရပြည့်စုံနိုင်တယ်။19ရက်နေ့မှာအပြိုင်ဆိုင်ကြားမှာတက်လန်းပေါ်မယ်။ငွေကြေးကန္တာလုပ်ငန်းကန္တာတွေအလုံးစုံဆင်ပြေမယ်။ 20ရက်နေ့မှာဂရိပြတ်တဲ့သူတွေနဲ့တွေ့တတ်တယ်။21မှာအလုံးစုံကောင်းသောအနေထားနဲ့အခက်အခဲတွေဖြေရှင်းနိုင်သောကံခွေရည်တွေပေါ်ပေါက်ပါမယ်။ဇာတာပတိနေသောကြာနေစနေနေ့မွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်။ကိုးခွန်ငါးကနန်းနေ့အကျိုးပေးတဲ့အနီရောင်ကျက်သွေးရောင်ပန်းရောင်တို့ကိုသုံးပြီးအလိုရှိရကိစ္စဆောင်ရွက်ပါ။ အနီရောင်ပန်းပွင့်ဖျားပန်းကပ်ပြီးတော့လိုရာဆန္ဒပြုပါဆုတောင်းပြပါမယ်ကျေးဇူးတင်ပါတယ်အနည်းလာနေ့မွေးသူအားလုံးမင်္ဂလာပါ2021ခုနှစ်မတ်လ15ရက်ကနေ21ရက်အတွင်းဘဝပြောင်းလဲဖြစ်ရှီမန်းချက်အောင်မြင်မယ်ခက်ခဲကြော်လွားမယ်နေရာပြောင်းပြီးတိုးတက်မယ်အကြံသိရွယ်ချက်တွေလက်တွေ့ခံတယ်ဖော်နိုင်ပြိနေလာကြောင့်ကိုပြန်ပွင့်မယ်အခက်အခဲအလုံးကိုကြော်လွားနိုင်မယ် သူတို့မနဲ့ကိုယ်နေကြဖြစ်နေတဲ့ပြဿနာလေးတွေကိုဖြေရှင်းပြီးတော့အလိုရှိရကိစ္စအစဉ်ပြေခြင်းခရီးကံကောင်းခြင်းတွေကြုံတွေ့နိုင်ပါတယ်။15ရက်နေ့ထူးကောင်းတဲ့နေ့ဖြစ်တဲ့အရာရာဆင်ပြေမယ်။ခေါင်းစည်းကောင်းလျှော်ပြုရန်သင့်တဲ့ရက်လည်းဖြစ်ပါတယ်။16ရက်နေ့မတော်တဆတိခိုက်မှန်နေတဲ့ထူးပြုတ်ကယူဆရာမယ်။နနေ့၄နိုင်ခွဲနဲ့၆နိုင်ကြညနေ၄နိုင်ခွဲနဲ့၆နိုင်ကြတွေမှာမတော်တ
ကောင်းသောနေထားရှိမယ်ဆက်ရှိရနေ့မှာရန်တိုက်ခံကြကအောင်မြင်မှုကိုရရှိမယ်စကိုးရနေ့မှာလူယုံဒုက္ခပေးတဲ့အတိုက်ခံများတဲ့နှစ်ဆယ်ရနေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်နှစ်ဆယ်တရနေ့မှာလူမျိုးကွဲလူမျိုးကြားနေတဲ့ဒိုက်လောက်ခံပြီးတော့ဆောင်ရွက်တဲ့ကိစ္စတွေကထူးခြားတဲ့အကျိုးဆက်နဲ့တိုးတက်ဖို့တွေကိုဖြစ်ပေါ်မယ်တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးတဲ့သူတွေကောင်းကျိုးပေးပြီးတနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ရှိမယ်တစ်လေးကိုကနံကျိုးပေးတယ်အဝါရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ရင်အောင်မြင်တတ်ပါတယ်အဝါရောင်ပန်းပွင့်လေးတွေဖျားတင်ပြီးလောရာဆန္ဒပြုပါထူးထူးခြားခြားကောင်းခြင်းကံတွေပေါ်ပေါက်ပါမယ်ကျေးဇူးတင်ပါတယ်ငါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မတ်လ15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာငွေကြေးကိစ္စလုပ်ငန်းကိစ္စတွေမှာထူးထူးခြားခြားကောင်းမယ်လက်ပွင့်မယ်လိုပြည့်စုံမယ်ဘဝတိုးတက်မယ်အခက်အခဲအလုံးကိုကျော်လွှမ်းနိုင်မယ်မိမိကြိုးပမ်းအားထုတ်ထားသည်တို့မှကောင်းသောအကျိုးဆက်ကိုရရှိမယ်တာမန်နဲ့မြင့်တဲ့ငွေကြေးကိုလည်းရနိုင်တယ်အတိုက်ခံအလုံးကိုကျော်လွှမ်းပြီးတော့မိမိဖြစ်ချင်တဲ့ဆန္ဒတွေကိုလက်တွေ့ကောင်းထည့်ဖို့ပြီးအောင်မြင်နိုင်တဲ့ကာလတစ်ခုဖြစ်ပါတယ်။5ရက်နေ့ကကံကောင်းတယ်လို့သမယဆင်ပြေမယ်။ကောင်းစေကောင်းရှုပ်ပြုရမတင်ကောင်းတဲ့နေ့ဖြစ်တယ်။16ရက်နေ့မှာမတော်တဆထိခိုက်မှန်တဲ့အတူပြုကြည့်ဆက်ရမယ်။အဓိကရှင်းမြောက်ရောက်ကိုတည်သွားစံနေရှိတတ်တယ်။မနေ့6နိုင်ခွဲနဲ့6နိုင်ကြာသွားလာနေတိုင်းဂရုစိုက်ရမှာပါ။19ရက်နေ့ကတော့အလုံးစုံဆင်ပြေတဲ့နေထားကြရောက်မယ်။ငွေကြေးလက်လာပါရေးရကံဖျားဖျားကောင်းမယ်။
Gonsi Gonsho Puile, Imdangone, Sessi Enima, a pian yame, yam yame, Kigisari, Samedo Simpime, Sagoya Niado, Wiji la ba usa, Primumutre, Gone, Nase Enima, Jan Dikane, she be lom, Piatana, Namu de Vene de Pisian, Nasa di Enima, Sompia Chet Chana Mane, Sompia be she to Lode Gisa Mazmia, a loz on Simpi to Ame. The Badagala Dodre Ma. Danielani ingani Jadabadini Mwidudi Ganjo Pide Daniganwini Sinini Mwidu Miaja Say Nan Ship Chitapare She Kongoganani Jubide A Piajia Migoya Nepia Yonago Dombi Alosia Kisadigo Savinine Ema Shine De Sabia Bu Han Sabia Goy Honey Shabwe Sopia Lipa And Yan Kedwabam Jesu Tim Bota Hune Mwidu Alo Mingalaba Natal Nesset Legune Marchla Sangayeniani Nessetiani Adorduema A Pian Sayano Cholame Jiman Chetico Almion Conte Ponine A Pian Saja do Deme We Susan Yankeme Dame Conjara di Aro A Joshi de Conjariba A Yawene Sesamu Jobeme Shimbiamu Amyame Gold and Pissi Midazu de Ma Pissi Pina Sanya du Miasi Tate Simiazo, Almian Jingo, don't do any money. Sangayani, my yaya simpia jin do de chinny, shime. Luya piso, dame, gonsi gonsho puri de gong. Such how any a yam yame, dekam yame. A shimio yago di was any shita dog you say a memene. Lena gwene chonager, a doa like you say a mama. Sakonia niaro, Turujaja gangone, si chan lame, yaya simpia me, gonsi gonsho puri gone. Sashi enima, a yawin a sasa bino, Lokan geno ye, Gondo ju jesugo yashime, kiyigan gome, Sagoya nima, we jin la lava gangonye, a lobizo jinne shime, Nase yenima, jandakan eti da dreme, a keke jombima simbime, Nasa di enima, bolane quiet digo, ledwe doncha bido, Loyan sana shidi dogo, she do, Lokan bi, almi mudigo. Yah, you name money. The Nilani Thaljani Sinini Mwiduri Ganjo Pide, the Ninganwini Bodune Mwidu Mia Jow, say no shetty, Pieta Pare. De Le Koganani, Jubi Bade, a new young Pia Yang Migo Yanogo Tombi, a Loshia Kesa Sayapa. A Nibama Shide Pono Ji Jama, Lepecha Ludama, Jesu Dema, Labadini Mwidu Alo Mingalaba. Natal Nesse Legune Marchla Sangayaniani Nesetiani Drema Jabanguini Pianyame Jini Lumianesagamia de De Lumiowe Jubime Ainia Sassate Wajin Drem Piane Shime Udi Jetine Loka Mudi Omiame Jadane Lodi Piane Loka Nanje A Kekalongo Choloye Pawa Yuaje Dotemu Omia Mudogo Yayu Nanjin Chomame Sangayania Yaya Gondo de Tabeco di de Gonsi Gonsho Puyan Gone, Jabanguin Piayame. Set out in the Anguiji can Lalaba can Gon and Need Gupiate, a tank along with Jolanine, my daughter Satigan when you say a me, Shimio Yago di Tazi and Pieta de Menelin and Gwene, Chone de Dona, you say a mambo. Second Yeniaro, a loso Gondo de Tane do de Cane Puene. Weiji a conjam yame. A low jan on me, gonsi gonsho puri gong. Sashi any aro. Anon don can take an simbi me, jane shimbi lo me, ama cana down yurado, danae, shoyame. Sagoya nima, se chaname, me gonsi gon toku yame, amuse me misery jigger do tanga, gondo kuni yashime. Nasa yenima, a yawine sasamu dongani gong jubime. Nasa di anima, boma mudo. Aumyamun and Weji Kangonje, a lojan Aumyan Jinogo, Pania Unite and Nita Chome. The Ninganini Thaljani, Sinini Mwiduri, Ganjo Baby Dog. The Nilani, Jadabrini, Mwidu Miaja, Say Nan Shalidi, Shida De, Nikon Goganani, a Jubi Vale. A few young Bamwin Lady, Pia Lubido, Lucia Gesa, Songa Ba. A few young Say Yang Migo Yang Noni Yang Nogole, Wissi Yue. A two gown neck, I love Chipare, Jesu de Mare, Chani Mwedu Alon,
Mingalaba, Natana said Lego ne, Marchla, Sangayaniani, Nasatiani Dremma, Lubama Sompia Jemame, to the Majan Koma, say now Jepime, since they are so to it, Pisiame, Waji pay you, Kesa, and Yimboa dete, Tabadu, Mayoma da Loda, go Kayabi, say now Jepim, to see where you is, Sisibi Maleka, a pet juni. Now be a ye three mamida di pana dete. Lu yon lu yen in it, Zagamia dete, and Niga lutes about that day, the day Pauja det, Ayani, and Yanni, Lamoni, a yaya the time, Gonso Gonsho, Pulepa, and Yan Kinvan, Sachani, a simbi me gangami, Dabi me, Mane, Lina, Gwene, Tonai Dre, Matosa, Yagusayame, Shimia Yaka, Piotanari, and Yakutwas, and Yapitata, Gusay, Sakonianima, Udi Jep, Piami Loda, Jubide, Jimanchete, Omiame. လူမျိုးွယ်အကျိုးပေးမယ်ပစ္စည်းပြောက်တတ်တယ်ခေါင်းစည်းခေါင်းလျှော်ပြုံးအောင်ကောင်းတဲ့ရည်ဖြစ်တယ်ဆက်ရှိရနေမှာငွေကြေးလက်ပွင့်ကပ်ပွင့်ခြင်းကိုကြောင်းမယ်စက်ကိုရနေမှာရံများမယ်တိုက်ခံများမယ်သူတစ်ပါးကြောင့်ကိုယ်ရည်ရဲ့ကျက်နောက်နေမယ်ပစ္စည်းပျက်စီးများတတ်တယ်20ရနေမှာပေါ်လာတဲ့ခွေရည်တွေလက်တွေသုံးချပြီးတိုးတက်မယ်20ရနေမှာရပိုင်ခွေတွေပြန်ရမယ်လိုရာပြည့်စုံမယ်ဘဝတိုး
be there, the nigger in it, in our name with the doka be that day. Marcon, thong and any, a joe be there. A say young pew young, bego young nogo, whistle, don't swabby, a lochia case up young, song your bar. A neon pejogo, win on that jammy lunet song like bar. Two jars of gong yank and nipola bame. Jesu de my, Sanine with you, alo, mingalaba. နှစ်ထောင်နှစ်ဆယ်လေးခုနှစ်မတ်လ29ရက်နေ့ကနေနှစ်ဆယ်တရက်နေ့အတွင်းမှာသူတမားကြောင့်ကိုရွေချက်တွေကိုရှေတိုးလုပ်ရခက်ခဲနေတတ်တယ်ခရီးပြတ်တဲ့သူတွေနဲ့တွေ့တတ်တယ်လျှို့ဝယ်ပြီးလှုပ်တာကောင်းတယ်လူသိရှင်ကြားလို့တဲ့ကိစ္စမှန်သမျှနောက်ဆက်ပေးဆိုတွေနဲ့တွေ့တတ်တယ်ကိုပိုင်ဆုံးဖြတ်ချက်နဲ့ရှေတိုးလုပ်ကံကျင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုရရှိမယ် ချက်ချင်းဆုံးဖြတ်ခြင်းတို့ရဲ့အနှစ်သာရကောင်းကိုရမယ်ဆက်ပစ္စည်းတွေရပစ္စည်းတွေအကင်တွေသတိထားမတော်ဆညင်ဖြစ်တတ်သလိုပစ္စည်းတွေမှာလည်းအပျက်စီးများတတ်တယ်စည်စရာပြဿနာတွေကိုထံရောက်ရှိပြီးဖြေရှင်းရတတ်တယ်သံဃာရဲ့နေရာတော့အတော်တန်စိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့နေပဲရံနဲ့ရှင်ပြီးလောရမယ်ခေါင်းစည်းခေါင်းလျှော်ပြွံခေါင်းနဲ့ရဲ့ဖြစ်တဲ့ဆက်ချောင်းရဲ့နေရာတော့ ထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုရှိမယ်။ငွေကြေးကံကောင်းခြင်းဘဝတက်လန့်ဖွင့်ခြင်းရှိမယ်။မတော်တဆနေရောဂယူဆက်ရမယ်။ရှင်းမြောက်ရောက်ကိုတည်သွားစေရနေဖြစ်တတ်တယ်။မနေ့၄နိုင်ခွဲနဲ့၆နိုင်ကြာသတိရှိရမယ်။ဆက်ခွန်ရက်နေ့မှာရပိုင်ခွင့်နေပြန်လဲရရှိနိုင်တဲ့အခက်အခဲအလုံးကိုကျော်ပြီးလိုရာပြည့်စုံမယ်။အရဝင်းနဲ့ဆက်ဆက်ပြီးလှုပ်တာအစဉ်ပြေမယ်။ကောင်းစီကောင်းလျှော်ပြ
Yamajingo, Malwe de Jabaljo. Sago Yaniaro, go gaze amo be a dodan, Sabeman dupeman pieta muri jome, we go Saban dupampim. Nase yenima Yam petibegadi pietate, to the babiathana go piercianate. Nase di yenimaro, we gons we gon togu yaje, but welcome Yamaje, a little bizo jene. ကြည်မန်းသားသည့်တို့ကိုစနေတကြအောင်မြောင်ဆောင်ရွက်နိုင်ခြင်းနှင့်ကြုံတွေ့နိုင်တယ်။ကြာသပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်။တနင်္ဂနွေတနင်္လာမွေးသူများကြောင့်စေနောင်ရှယ်လေးတွေရှိတတ်တယ်။ခွန်ကိုးငါးကနန်းနေ့ကျိုးပေးတယ်။အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ။အဖြူရောင်ပန်းဝင်လေးတွေဖျားကတ်လို့ပြီးလိုရာဆုတောင်းမှာဆုတောင်း